ငါကြောင့်မင်းအောင်မြင်တာကွာမင်းကြောင့်ငါအောင်မြင်တာဆိုရင်တော့မှားပါတယ်ဂီတဆိုတာတယောက်တည်းမှမပြီးတာတေးရရေးတောင်းမြက်သူကရေးလိုက်တဲ့ဟာကိုတေးဆိုကနေပြီးတော့ဒီပလေယာတွေနဲ့အပ်ပြီးတော့ပလေယာတွေဆက်အကုန်လုံးပလေယာတွေခံစားမှုနဲ့အဲဒီဆိုတာကြောင့်လည်းဟိုတချင်းတွေကဖန်လေးရတာပေါ့ဟုတ်အဲဘသူကြောင့်ဆိုတာမျိုးတွေတချို့ကအဲ့လိုပြတ်တချို့ကလည်းအဲ့လိုအတွေ့တွေရှိကြတယ်ဟုတ်အဲ့ဒါပေါ့ဘောင်းနေနေကျင်းတာပေါ့ကျွန်တော်တို့ကတော့အဲ့ဒါလေးကိုအထူးပြီးဆိုင်ပြီးလေ့လာတယ်တကယ်ချင်းတော့တက်အောင်နေတယ်အဲ့လိုမျိုးနေတယ်တယောက်တော့ပေါ့နော်ဟိုဒီလိုဆွေးနွေးခဲ့တောင်မှပဲဟိုဟိုသဘောထားကွဲလွဲခဲ့ရင်တယောက်စေတနာတယောက်အပြန်လဲပေါ့နော်တယောက်ကတယောက်ပေါ်မှာထားတဲ့စေတနာစေတနာကြောင့်ပဲတောင်းတော့ဟိုအပြန်လဲဟိုစကားဟိုအငင်းခုံလေးဘာလေးပေါ့နော်ဂီတလို့နေဆိုင်မှာဒါမျိုးတွေတော့ရှိကြတယ်ဗျဟုတ်တက်ကသူနဲ့ကျောင်းကတနည်းကွဲနည်းနှစ်လောက်ပဲကွာမတယ်သူကကျွန်တော်ထက်ကြီးတယ်ကြီးတော့ဒါသူကဖိုးကြီးစားဖြစ်မှာကျွန်တော်လည်းဟုတ်ကဲ့